မြန်မာနိုင်ငံမှာဆေးဝါးနဲ့ဆေးပစ္စည်းများဈေးတက်နေတာကြောင့်နာတာရှည်ယောဂါခံစားနေရသူတွေဟာအခက်တွေ့နေရကြောင်းဟယ်လိုဆောင်ကျန်းမာရေးသတင်းအချက်အလက်စာမျက်နှာတည်ထောင်သူအက်ဒီတာချုပ်ဒေါက်တာတူရင်လိုင်ဝင်းကရှင်းလင်းသတင်းဌာနကိုပြောပါတယ်။ဆေးရုံဆေးခန်းတွေကိုတွားရောက်မကူတာနိုင်ခဲ့တာကြောင့်အခမဲ့ဆေးခန်းတွေမှာလာရောက်ကူတာသူတွေများပြားနေကြောင်းကိုလည်း၎င်းကပြောပါတယ်။ရှိရှိလာများယောဂဖြစ်နေတဲ့သူတွေပေါ့နော်ဥပမာဆိုကြတော့နာတာချေယောဂတွေရှိနေတဲ့သူတွေဥပမာကင်ဆာယောဂပဲတွေနောက်တစ်ခါစီဂျိုတို့တွေးလို့ယောဂပဲတွေဒီလူတွေအတွက်ကခက်ခဲတယ်ဟိုပစ္စည်းပစ္စည်းတွေရဖို့အတွက်ခက်ခဲတယ်နောက်တစ်ခါစီးရီးယားဈေးရန်ကြီးလာတဲ့ခါကျတော့တို့တွေရတာခက်ခဲတယ်ဆိုတော့တို့အားယုံကံနေရတယ်ပေါ့နော်ကျွန်တော်များဆိုတချို့တွေဆိုစီဂျိုတွေတက်နေတယ်တချို့တွေဆိုတွေးတွေတက်နေဘာလို့လဲဆိုစေးမဝင်နိုင်လို့ဖြစ်နေတာလူအများဆုံးတောက်လေရှိတဲ့ဒီကိုချင်းစိတ်ကတ်တွေဟာရခင်ကတပူးကိုတောင်းကြော်တာပေးရပြီးလက်ရှိမှာတော့1900ကျော်ထိဈေးမြင့်တက်သွားကြောင်းသိရပါတယ်။တာမန်လူသားသားများအတွက်ပုံမှန်တက်ဈေးကြီးပြီးကြာချေစာဆွဲတောက်ရတဲ့ကင်ဆာဈေးတွေဟာဈေးအဆမတန်မြင့်မားနေတာကြောင့်ချော်ပြီးတောက်နေရသူများအပြင်လုံးလုံးမတောက်ဖဲနေရသူများလည်းရှိနေကြောင်းသိရပါတယ်။လက်လီလက်ကဈေးအောင်ဆိုင်များတွင်လည်းဈေးပစ္စည်းများမတင်နိုင်သေးကြောင်းဒေးလက်ကဈေးဝါရောင်းချနေတဲ့ဈေးဆိုင်ပိုင်ရှင်မတ်တင်ကြီးကရှင်းနိုင်တဲ့ဌာနကိုပြောပါတယ်။ဒါကတော့နည်းတော့နည်းသွားတယ်ကွာအခုတော့ဈေးကအတက်များတဲ့ခါကျဆယ်ခုဝယ်မယ်လူ၅ခုဝယ်တော့ကွာဒီမျိုးပေါ့။ရန်လေးများရင်တော့လည်းခုနှစ်ခုပဲဝယ်ပေါ့အဲ့လိုမျိုးပေါ့အရင်လိုမျိုးဟို order တွေအများကြီးတော့မတင်တော့ဘူးပေါ့ဈေးများတဲ့ဟာတွေကျတော့ order မှာမှပဲဆွဲထည့်တယ်ကျွန်မက China တီးတန်နေဟိုလက်အိတ်တီးတန်နေပဲကြိုင်နေဆိုတော့လေဈေးရတော့လည်းပပပဲရှိရကူ COVID တတိယလိုင်းမှာဈေးဝါပစ္စည်းများပြတ်လတ်မှုနဲ့အောက်ဆီဂျင်များပြတ်လတ်မှုတွေကြောင့်ဈေးများအဆက်မတန်တက်သွားခဲ့ဘူးပါတယ်အခုလိုဒေါ်လာဈေးတွေမြင့်တက်မှုတွေကြောင့်